Hello, မင်္ဂလာပါ ဒီခေါက်တော့ကျွန်တော်ဒီဈေးနဲ့ဆိုင်ရဲ့ဒီချင်းခံလေးကိုကျွန်တော် sharing လုပ်တော့ချင်ပါတယ်ဒီမှာတော့ကျွန်တော် calendar ပါเนาะ calendar တစ်ခုဒီ shop ပုံလေးကိုပြောပြချင်ပါတယ်ပြောပြတော့မှာဖြစ်ပါတယ်ဒီမှာဆိုရင်ဖြင့်ကျွန်တော် 2023 ဆိုရင်ကျွန်တော်ဒီကော calendar တွေတော့ချိန်တော့မယ်เนาะကျွန်တော်မှာ live ပုံစံလေးဖြစ်ပါတယ်ပြီးတော့ဒီမှာစနလပိုင်းဆိုတလပိုင်းဆိုရင်ဒီချင်းဖြစ်မလဲနလပိုင်းဆိုရင်အဲတော့ဒီပြောင်းသွားလိမ့်မယ်ပြီးရင်ကျွန်တော်အခုဒီရှစ်လပိုင်းပေါ့နော်ရှစ်လပိုင်းဆိုရင်ဒီနေကြပါတယ်ဖြင့်ကျွန်တော်ဒိတ်နဲ့တစ်ချက်ထူကြည့်လိုက်ရအောင်ရှစ်လပိုင်းအင်္ဂါနေ့ဒီတရနေ့ကြပါတယ်30ရက်ဒီဇာတာပတိဟုတ်တယ်နော်โอเคပါဒီအလေးကိုကျွန်တော်လှုပ်ပြသွားချင်ပါတယ်ဒီမှာကျွန်တော်တို့ဘာသုံးသွားလဲဆိုတော့ဒီမှာသုံးသွားတဲ့အရာကကျွန်တော် date formula လေးသုံးသွားတယ် conditional format ဒီနှစ်ခုပဲသုံးသွားတော့ဒီနှစ်ခုလေးနဲ့ကျွန်တော်ဒီရဲ့ calendar လေးရအောင်ကျွန်တော်လုပ်ပြသွားပါမယ်ဒီမှာ date formula မှာပါတယ်ပါမလဲ date လောက်တဲ့ weekday month year ဒါလေးပါမယ် conditional format ပါမယ်ဒီနှစ်ခုပါပဲဒီအကိုကျွန်တော်တို့business time ပြီးလို့ကျွန်တော် office time ပြီးတဲ့လူတိုင်းဒီအရာလေးကိုကျွန်တော်လုပ်လို့ရပါပြီเนาะကျွန်တော် check computer training က office time ပြီးတဲ့လူတိုင်းကျွန်တော်ဒီအရာကိုလုပ်ကြည့်လို့ရပါပြီ okay ကျွန်တော်စလိုက်ရအောင် number 1ကျွန်တော်ဒီဘက်မှာဆွဲလိုက်ပါမယ် okay ဒီမှာပထမတော့ကျွန်တော် day လာမယ် month လာမယ် year လာမယ်ပေါ့เนาะဒီမှာကျွန်တော်ဒီအလေးကိုကျွန်တော်ကရောင်းလေးဆူးချင်ပါတယ် background အထူးဆိုရင် dark ဖြစ်တယ်ဆိုရင် font က light ဖြစ်တယ်ယူပြရပါမယ် key ပြီးရင်ကျွန်တော်ဒီ3ခုလေးကိုကျွန်တော် okay ဒီအလေးကိုကျွန်တော် match လုပ်ချင်ပူရာကအားလုံးတစ်ခုချင်းစီမှာ line လေးထည့်တော့ချင်ပါတယ် okay ဆက်ဆက်လေးနဲ့ဒီ line တစ်ခုလေးကိုထည့်သွားမယ် match က across နဲ့တွားလိုက်ပါမယ် okay ဒီရင်ကျွန်တော်ကဒီမှာ feature လာမယ်ဒီမှာ sunday ကနေစပါမယ် sunday ပြီးရင်ဖြင့်ကျွန်တော်ဆွဲလိုက်မယ်ဘယ်ချိန်လဲဆိုရင် saturday ဒီဖြစ်သွားမယ်အားလုံးကိုကျွန်တော်တင်ကြီးထဲဆွဲပါမယ် okay ရပါပြီအားလုံးဒီ center ဖြစ်မယ်ခြေဒီမှာဆိုရင်ကျွန်တော်ဒီမှာကဒီကဒီရဲ့အခုရှင်းလာပါတော့2023စမယ်နံပါတ်1ကျွန်တော်တို့တုံးတော့ပါမယ်ဒီမှာဒီကျွန်တော်ရဲ့ date formula ပါเนาะ date ကျွန်တော် year ကတော့ဒီ year လေးဖြစ်ပါမယ် month လည်းဒီ month day လည်းဒီ day လေးဖြစ်ပါမယ်အဲဒီကနေကျွန်တော် week day ကိုလုပ်ရပါမယ် week day ကိုလုပ်လိုက်ရအောင် week day က serial number ဆိုတော့ကျွန်တော် date ကိုပြန်ခေါ်ပေးပါရစေ date ဒီ month year okay serial number တဲ့ရဲ့ serial number လေးထည့်ပြပါပြီအဲဆိုရင် return type ကကျွန်တော်တို့ repeat အခုကိုရေးမလဲဆိုရင်ကျွန်တော်အလုံးလုံးချင်ရင် monday to sunday ပုံစံနဲ့တော့မှာဖြစ်ပါတယ်ဒါကြောင့် monday to sunday တင်တဲ့အခုကိုယူလိုက်မယ် and ခေါက်ပါမယ် diary ကျွန်တော်တို့ date ပုံတင် date format numbering မှာကျွန်တော် date ဖြစ်မလို့ဘူးเนาะဒီတော့ကျွန်တော်သူ့ကိုdate လို့ပြောင်းလိုက်ပါမယ် date ဆိုမှာ k အဲ k ပြောင်းလာပြီเนาะ k ဒီမှာနောက်ထပ်တည့်ရပြန်ထပ်တိုးမယ်ဟောဆိုရှင်းတည့်ရမှာကျွန်တော်နောက်ထပ်တည့်ရပြန်ထပ်တိုးမယ်ဒီပုံစံလေးနဲ့ကျွန်တော်ဆွဲတော့ချင်ပါတယ်ဒီလိုကိုတွားလိုက်မယ်ပြီးရင်ကျွန်တော်ဒီလေးကိုအောက်ကိုဆွဲချကြည့်ရအောင်ရမှာလို့ညာဘူးဆိုရင်ဒီမှာဒီညချင်းဒီရဲ့ဒိတ်လေးကိုပြန်ယူပါမယ်
ီဒိတ်ကိုကျွန်တော်တည့်ရက်စီတိုးရမှာပေါ့နော်တည့်ရက်စီတိုးရမယ်ညချင်းရှေ့ဒိတ်ကိုလည်းကျွန်တော်တည့်ရက်တိုးသွားမယ်ပြီးတော့ကျွန်တော်ဒီအရေးပြန်ဆွဲထားလိုက်ပါမယ်โอเคဒါပါပြီစတိစနစ်တိုးလာပါတယ်ဒီလိုကိုဆက်လက်ပြီးမယ်ကျွန်တော်ပြည့်ရင်အောက်ကိုဆွဲချလိုက်အောင်increase man point up on the yard ဆိုရင်အားလုံးဆွဲချ Okay အားလုံးရပါပြီနော်ကုလပိုင်းထီတောင်ထွက်လာတယ်ဆိုတော့ကျွန်တော်တခုတော့နည်းနည်းရှင်းလိုက်မယ် Okay ဒီ yard အားလုံးကကျွန်တော်အခုဒီ date ဖြစ်နေပေါ့နော် date ဖြစ်နေရဲ့ညာကိုကျွန်တော် numbering မှာကျွန်တော် day ကိုပဲယူလိုက်တော့အားလုံးမယူတော့ဘူးကျွန်တော် day day ဆိုဒီနှလုံး day ကိုပဲယူလိုက်မယ် Okay ရလာပါပြီโอเคดีแล้วဖြင့်ကျွန်တော်ဒီအလေးနည်းနည်းချဲလိုက်ပါမယ်နည်းနည်းချဲလိုက်မယ်ပြီးရင်ဒီအားလုံးကိုတော့ကျွန်တော်ဘူးတင်မယ်ပေါ့နော်နည်းစားလုံးလေးကြီးလိုက်ပါမယ်ဒီနှစ်ခုကို Saturday နဲ့ Sunday ကိုကျွန်တော် high red color လေးလုပ်ပါမယ်ကဲကျွန်တော်လုပ်ကြည့်အောင်ရှင်းလပိုင်းဒီရက်ပြီးရင်ခွန်လာပိုင်းတည့်စုံသူโอเคချိန်သွားပါတယ်เนาะပြီးရင်ကျွန်တော်ဒီ9လပိုင်းလို့ပြောလိုက်သူတို့ချိန်ပါတယ်โอเคဒီမှာကျွန်တော်တို့ကကျွန်တော်လိုချင်တဲ့လလေးကိုပဲပေါ်မယ်မလိုချင်တဲ့လလိုချင်တဲ့လရဲ့ရက်တွေကိုပေါ်မယ်အဲတခြားဟာတွေမပေါ်ချင်ဘူးโอเคဒါကိုကျွန်တော် condition နဲ့ formatting နဲ့တုံးမယ်သူကပုံတွေနည်းနဲ့တုံးရလိမ့်မယ်เนาะ youကျွန်တော်ပြန်သွားပါမယ် conditioner လူချင်းနာကိုဒီ scanner ကို select ပြီးမယ်ပြီးရင်ကျွန်တော် conditioner formatting က new rule ဆိုရမှကျွန်တော်ပါလား formula နဲ့လောက်တာကိုတွားလိုက်ပါမယ် select ပြီးမယ်ဒီမှာဘာကိုတုံးလဲဆိုတော့ man ပေါ့နော် man ဘယ်လိုမှလဲဆိုရင်ဒီ la ရဲ့ man အဲ့ဒီ la ရဲ့ man ကကျွန်တော်တို့ကအတီဖြစ်နေလို့မရပါဘူးကျွန်တော်အရှင်ဖြစ်နေရပါပေါ့နော်ဒီဟာဒီအကိုကျွန်တော်အခုတ fix လုပ်ထားတယ်အဲ့ဒါကို log ဖြည့်လိုက်မယ် F4 လေးကိုနှိပ်ပြီး log ဖြည့်လိုက်ပါမယ် okay log ဖြည့်ပြီးပြီဆိုရင်ဟော sorry log ဖြည့်လိုက်ပါမယ် okay log ဖြည့်ပြီးပြီဆိုရင်ဒီလဟာငယ်တယ်တော့မဟုတ်ကြီးရယ်မညီဘူးပေါ့သူနဲ့ဒီရဲ့နံပါတ်နဲ့မညီဘူးဆိုရင်ဒီနံပါတ်နဲ့မျိုးဆိုရင်ကျွန်တော်သူ့ကို formatting ချမှတ်ပါမယ် formatting ကကျွန်တော် font က color လေးကိုကျွန်တော်နည်းနည်းလေး show လိုက်မယ် okay ရပြီ okay okay show တော့ရယ်နော်ဒီ musical နဲ့နည်းနည်းလေးပြန်ပြောင်းဖို့လိုမယ်ထင်တယ်ဒီထဲမှာ manage shoe မှာတရားလေးကိုကျွန်တော်ပြင်မယ်ဒီထဲ no ဒီထဲမဟုတ်ပါဘူးကျွန်တော်မားနေပါပြီဒီမှာကျွန်တော် C10 ကိုယူရမှာပါနော်တရားကိုကျွန်တော် face လောက်ထားပါဘူးဒီဖော်မတ်ကအရင်ကကျွန်တော်ကအမဲပဲယူတာအပြာရင်ယူတော့ဘူး Okay fine Okay ရပါပြီနော်မတီးရဲ၄ရက်3 4 5 6 7 10ဒီမှာကျွန်တော်တို့အခုကရှီလာပိုင်းတီးရဲဆိုရင်ရှီလာပိုင်းတီးရဲလောက်လာတာ Okay ဟိုတို့ချိန်တော့ပါတယ်ပြီးရင်တလပိုင်းတီးရဲဆိုရင်လည်းတလပိုင်းတီးရဲဟိုတို့ချိန်တော့ပြည့်ရပါနော်ပြီးရင်ကျွန်တော်က2023 12လပိုင်းလို့ပြောရင်12လโอเคမှာထိုက်ကြည့်အောင်12လပိုင်းဘာဘာဒီ12လပိုင်းဒီရက်နေ့ဒီ Friday နေ့ဖြစ်တယ်โอเค37ဒီကျွန်တော်37တော့မပါသေးဘူးเนาะโอเคကျွန်တော်ဒီအရေးကို select ပြီးပြီးမှာတစ်ခုတော့ပြန်ထပ်ဒူးလိုက်ရအောင်โอเค37ဟာလာပြီဒီအရေးကိုဆက်ပြီးတော့ဇက်တဲ့ကြာဒီ view က grid line နဲ့တစ်ချက်ဖြုတ်ထားလိုက်မယ်နော် okay ရလာပြီ okay ကြာဒီ area ကို underline လေးတွေလိုက်ထည့်ပေးလိုက်ပါဦးမယ်
ဲ့ဒီမှာကျွန်တော်တို့တစ်လပိုင်းဆိုရင်လည်းရမယ်2024ဆိုရင်လည်းရပါမယ်2025ဆိုရင်လည်းရပါမယ်โอเคကဲဒီမှာကြည့်လိုက်ရအောင်ကျွန်တော်ဒူရနော်တစ်လ8လပိုင်းတည့်ရက်2023 8လပိုင်းโอเคဆိုင်မဆုံးโอเคရနော်ကျွန်တော်ဒီအလေးလုပ်ဖို့လို့မယ်ဒီမှာလေးကကျွန်တော်တို့ဒီချင်းကျွန်တော်လိုချင်တာဒီမန်ကိုလိုချင်တယ်โอเคဒိတ်ထဲကကောမာဒီဒိတ်ကိုကျွန်တော် text format တင်ချမှတ်မယ် text version လေးနဲ့text function လေးနဲ့ value ထည့်ပြီးရင်ကျွန်တော် text format ကတော့ကျွန်တော်မှန်လာကိုထုတ်ပေးပါ August okay ရပြီပြီးရင်ဒီမှာတော့ကျွန်တော်ရှိကကုန်တင်နည်းလေးကိုပဲကျွန်တော်ယူလိုက်ပါမယ်ဒီမှာတော့ကျွန်တော် month ကိုမထုတ်တော့ဘူး year လေးကိုထုတ်ပေးပါโอเคเยอะเลยตัวมาอย่า control b ติชิชิเช่นเนโอเคเช่นไลท์ดูสิเนี่ยติมาอย่าเมียกัดนี่ดล่ะวะเนาะชื่อมาจนเน้นๆนี่ขวาไปไลท์ป่ะมั้ยโอเคเน้นๆขวาไปอย่านี้โหจนอย่างนี้เช่นทําป่ะมั้ยโอเคยาบาบีရှိလာပိုင်းတည်ရ2023 okay 9လပိုင်းဆိုရင်ကျွန်တော်တို့ချိန်ပါတယ်เนาะ9လပိုင်းဒီမှာ2024လို့ချိန်နိုင်တယ်ကျွန်တော်တို့ချိန်တော့ပါလိမ့်မယ်2024ဆိုရင်လည်းချိန်တော့ပါလိမ့်မယ်ပေါ့เนาะ okay ဒီအလေးကိုကျွန်တော်ဒီမှာမထောက်ဒီမှာထားချင်တယ်ကျေးရယ်เนาะထားလာပါဘယ်ချေ2023ဒီတို့ချိန်တော့ပါတယ်โอเคဒီမှာကျွန်တော်ကလန်ဒါလို့နာမည်ရေးလိုက်တယ် CLENDAR ကလန်ဒါ control b โอเคရပြီနော်ဒါပါပဲကျွန်တော်ရှင်းပြချင်တယ်ဒီစက်ဒီခန်းစာလေးကြည့်ခါလေးတော့တာပါခင်ဗျာအလုံးပဲလွယ်လွယ်လေးပါเนาะကြည့်ယူကြရအောင်ဒီမှာကျွန်တော်တို့ပါတဲ့ဒီခန်းစာပါတယ်ပဲသုံးမလဲဆိုရင်ကျွန်တော်တို့ date formula ရဲ့ condition format တင်ဒီကူကိုရတာ ਨੇ ဒီလေ့ကျင့်ခန်းကိုဒီခြာလေးဆွဲလို့ရပါပြီဒီထက်ပိုပြီးကျွန်တော် train ပြီးဆွဲကြည့်ဆွဲတက်ဆွဲကြည့်ကြရအောင်ပိုပြီးဆွဲနိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်